မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်ဤနာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှာကြိုဆိုပါရရှင်ပထမဆုံးဖျားခင်ရဲ့ကြီးတော်ကိုချီးမွမ်းပါれစိုးရိမ်မှုနေရာ၌ဖျားခင်ဤငြိမ်သက်ခြင်းဆိုတဲ့ကောင်းစဉ်နဲ့ဖိလိပ္ပိအခန်းကြီး၄အငယ်၆ကနေခွန်ကိုဆင်ခြင်သွားခြင်းပါれအဘယ်အမှုကိုမျှစိုးရိမ်ခြင်းမရှိပဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနှင့်တကွဆုတောင်းပတ္ထနာပြုသောအားဖြင့်သင်တို့တောင်းပန်လိုသောအရာများတို့ကိုဖျားသခင်အားကြားလျှောက်ကြလောထို့သို့ပြုလျင်အဘယ်သူမျှကြံ၍မမြည်နိုင်သောဖျားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့စိတ်နှလုံးကိုစောင့်မလိုက်မီကျွန်တော်လူအနေနဲ့မထိန်ချုပ်နိုင်တဲ့အရာဒါမှမဟုတ်ဘလို့မှမတတ်နိုင်တဲ့အတာအဆီအနောက်အရှက်အင်းအားကြီးတဲ့အရာပြင်းထန်တဲ့ပျက်စီးမှုအဲ့ဒီလိုတစ်ခုခုနဲ့ကြုံရတဲ့အခါမှာကျွန်တော်တို့ခံစားရတဲ့အရာကတော့စိတ်ပြက်ခြင်းစိုးရိမ်တုန်လှုပ်ခြင်းပဲဖြစ်တယ်ကျွန်တော်ယုံကြည်သူတွေအနေနဲ့နှုတ်ဘတ်တော်ကိုအမြဲအဆက်အသွယ်ပြုပြမခွန်အားယူနေတဲ့သူတွေအတွက်ကတော့ကိုယ်ကြုံတွေ့နေရတဲ့ဒီစိတ်ပြက်စရာတွေစိုးရိမ်တုန်လှုပ်စရာတွေကိုဘုရားသခင်စီကိုအံ့နံပြီးတော့သူ့ရဲ့နှုတ်ဘတ်တော်ဂရုတော်အရာငြိမ်သက်ခြင်းနဲ့အစာထိုးသွားဖို့ပဲဖြစ်တယ်ကျွန်တော်တို့အနေနဲ့တွေ့ကြုံနေရတဲ့အတားအဆီးအနောက်အရှက်ဒီအင်အားကြီးတဲ့အရာကြီးမားတဲ့ပျက်စီးမှုတွေကြောင့်စိတ်ပျက်စရာအခြေအနေကိုမပြောင်းလဲနိုင်ပေမဲ့လည်းကျွန်တော်တို့စိတ်အနောက်ရှက်ဖြစ်နေမှုနေရာမှာဘုရားသခင်ကငြိမ်သက်ခြင်းကိုပေးစွမ်းနိုင်တယ်ကိုရောရဲ့ငြိမ်သက်ခြင်းနဲ့ပျော်ရွှင်မှုနဲ့အစာထိုးနိုင်ပါတယ်ကျွန်တော်စိတ်ပျက်စရာအချိန်တွေအတွေ့ကိုရောရဲ့ပန်းတိုင်တွေတဲကတစ်ခုကတော့ကိုရောရဲ့မေတ္တာဘလောက်ကြီးမားကြောင်းကျင်နာမှုနုညံ့တိမ်မွေးမှုနဲ့သစ္စာရှိတော်မူခြင်းကိုပေါ်ပြဖို့ပဲဖြစ်တယ်။ဒါပေမဲ့ကိုရောပြည့်တဲ့ငြိမ်သက်ခြင်းနဲ့ပျော်ရွှင်ကြည်လန်းမှုအပြည့်အဝရဖို့အတွက်တော့ကျွန်တော်တို့ဘက်ကအပြောင်းအလဲတချို့လုပ်ဖို့တော့လိုပါလိမ့်မယ်။ဖိလိပ္ပိအခန်းကြီးလေးအငယ်10ကနေ13မှာဆိုရင်မူနဲ့စိတ်ပြက်အားငယ်မှုတွေကိုကျော်လွှားဖို့အတွက်ရှင်ပေါလုကကျွန်တော်တို့ကိုခွန်အားပေးနေပါတယ်။သူ့အတွက်အခြေအနေကိုပြောင်းလဲထိန်းချုပ်နိုင်စွမ်းရှိဖို့အတွက်အလွန်ပဲခက်ခဲနေတဲ့အခြေအနေမှာသူရှိနေခဲ့တယ်။ဧဝံဂေလိတရားဟောဖို့နဲ့အသင်းတော်တွေကိုတည်ထောင်ဖို့ဘုရားသခင်ကသူ့ကိုခေါ်ထားခဲ့ပြီးမြဲလေသူကယုံကြည်သူတွေကိုခွန်အားပေးနေတဲ့အချိန်မှာသူထောင်ထဲမှာရှိနေခဲ့တယ်။ယောမထောင်ထဲကပြန်လွတ်လာဖို့လုံးဝမရှိတဲ့အခြေအနေမှာရှိနေခဲ့တယ်။သူမှာစိတ်ပျက်စရာအကြောင်းအချက်တွေအများကြီးပဲရှိခဲ့ပေမဲ့အဲ့ဒီအလွန်ပဲခက်ခဲနေတဲ့အခြေအနေအတွင်းမှာဘုရားခင်ကသူ့ကိုခွန်အားပေးခဲ့ပြီးတော့ယုံကြည်သူတွေအတွက်ငြိမ်သက်ခြင်းအကြောင်းခွန်အားပေးနိုင်တာကတော့လူအနေနဲ့အံ့ဩစရာကောင်းလွန်ပါလေသူကတွေ့ကြုံသမျှအဖြစ်အပျက်တွေမှာရောင်ရဲခြင်းရှိဖို့တုံသင်ခြင်းကိုခံခဲ့ရတယ်ရှုတ်ချခြင်းတွေကြွယ်ဝခြင်းတွေဝါစွာစားရခြင်းတွေမွတ်သိခြင်းတွေစီးစိမ်ရှိခြင်းဆင်းရဲခြင်းကိုခံရဖို့အတွက်အရရတ်တို့မှာအရာရာတို့မှာတုံသင်ခြင်းကိုခံခဲ့ရတယ်ဒီအထက်မှာသူကခွန်အားနဲ့ပြည့်စုံစေတဲ့ခရစ်တော်အားဖြင့်ကတိန်သောအရာတို့ကိုတတ်ဆွမ်းနိုင်တဲ့အကြောင်းကိုသူဆိုခဲ့ပါတယ်။ကျွန်တော်ရဲ့အတ္တတာနေ့စဉ်အတ္တတာမှာခဏတာစိတ်ပျက်စရာကြုံတွေ့ရတတ်တယ်။အခုလိုနှစ်ချီကြာနေတဲ့အာနာရှင်စနစ်ဆိုးရဲ့ဒဏ်ကိုတွေ့ကြုံနေရတဲ့အတွက်လည်းအချိန်အတော်ကြာအောင်မကြည်မနက်ဖြစ်နေတဲ့ကာလတွေလည်းရှိနေခဲ့တယ်။ကျွန်တော်အနေနဲ့ကျွန်တော်တို့အချိန်နေဆိုးတွေရဲ့တားကောင်တွေဖြစ်တယ်လို့ကိုယ့်ကိုယ်ကိုထင်မြင်နိုင်ပါတယ်။ဒါပေမဲ့ဘုရားသခင်ကအရာခတ်သိန်းကိုထိန်းချုပ်အုပ်ဆိုးနိုင်တဲ့အချုပ်အချာအာနာပိုင်နဲ့ဘုရားသခင်ဖြစ်တဲ့အကြောင်းကိုတော့ဘယ်တော့မှမမိသွားသင့်ပါဘူးကျွန်တော်ယုံကြည်သူတွေအနေနဲ့ယုံကြည်ကိုးစားထိုက်တဲ့ဘုရားသခင်ကဘလို့ဖရာမျိုးဖြစ်တယ်လဲဆိုတာကိုကျွန်တော်တို့မဆုံမကန်မိခြင်းကျွန်တော်အနေနဲ့ငြိမ်သက်ခြင်းကိုရမှာမဟုတ်ပါဘူးယေရှာယအခန်းကြီး14အငယ်29မှာကောင်းကင်ဘုရားအရှင်ထာဝရဘုရားအကြံတော်ကိုအဘယ်သူဖျက်လိမ့်မှာလဲစံတော်မူတဲ့လက်ကိုအဘယ်သူလမ်းလိမ့်မလဲလို့ဣရှာယကမိထားပါတယ်။ဒါကတော့ကျွန်တော်တို့မခံမရနိုင်တဲ့အမျက်ဒေါသတွေအပါအဝင်စိုးရိမ်စရာအခြေအနေအမျိုးမျိုးနဲ့တွေ့ကြုံနေရတဲ့အရာအလုံးအပေါ်ဘုရားသခင်ရဲ့ထိန်းချုပ်အုပ်စုနေတဲ့အချုပ်အခြားအာဏာကိုအခိုင်အမာပေါ်ပြနေတဲ့အချက်ပဲဖြစ်တယ်။ကျွန်တော်တို့ဟာစိုးရတဲ့အခြေအနေရဲ့တားကောင်ဖြစ်နေတာမဟုတ်ဘဲနဲ့ကျွန်တော်တို့တွေ့ကြုံနေရတဲ့အရာမှန်သမျှဟာဘုရားသခင်ရဲ့တားသမီးဖြစ်တဲ့ကျွန်တော်တို့ဘဝအတွက်ဘုရားသခင်ရဲ့အစီအစဉ်တစ်စိတ်တစ်ပိုင်းပဲဖြစ်တယ်။ဒီအစီအစဉ်တွေအားဖြင့်ဘုရားသခင်ကကောင်းအောင်လှုပ်ဆောင်ပေးမယ်ဆိုတာကိုကျွန်တော်တို့သေချာပေါက်နားလည်နိုင်ပါလေ။
ကျွန်တော်တို့လူစိတ်အလိုမကျမှုဆိုတာကကျွန်တော်တို့ရဲ့အနာဂတ်အတွက်လှုပ်ဆောင်လို့တဲ့အရာတွေကိုအဟံအတာဖြစ်စေတဲ့ခံစားချက်တစ်ခုဖြစ်တယ်။အဲ့ဒီခံစားချက်တွေကကျွန်တော်တို့ကိုစိတ်မောစေတဲ့စိတ်ပြတ်မှုနဲ့စိတ်တည်ငြိမ်မှုကဲမဲ့စေတဲ့စိတ်ပြတ်မှုတွေဖြစ်စေတယ်။ဒါကကျွန်တော်တို့အတ္တကိုကြာဆင်းစေပြီးတော့မှစိတ်အနောက်အရှက်နဲ့ဘဝအတွက်စိတ်ပြတ်စရာတွေဖြစ်လာနိုင်ပါလေ။စိတ်ပြတ်မှုရဲ့အရင်အမြစ်ကတော့ကျွန်တော်တို့ရဲ့ပြင်ပအခြေအနေတွေကြောင့်ဖြစ်တာထက်အတွင်းအခံကအဓိကဖြစ်ပါလေ။ကျွန်တော်တို့ဟာဘုရားသခင်ဖန်ဆင်းတော်မူတဲ့အတိုင်းကိုယ့်ကိုယ်ကိုလက်ခံနိုင်စွမ်းရှိရမယ်။ဘုရားသခင်ရဲ့အလိုတော်အတွင်းမှာကျွန်တော်တို့ကိုထားတဲ့နေရာဖြစ်နေတဲ့အခြေအနေတွေကအစဘုရားသခင်ရဲ့အလိုတော်ကိုလက်ခံနိုင်စွမ်းရှိရမှာဖြစ်တယ်။စိတ်ပြက်စရာအခြေအနေကအမြဲမဟုတ်ဘဲနဲ့ဘုရားသခင်ရဲ့အလိုတော်နဲ့အညီပြောင်းလဲသွားခြင်းရှိတယ်ဆိုတာကိုနားလည်ဖို့ဖြစ်တယ်။အခြေအနေအရဖြစ်နေကြုံနေရတဲ့အခါမှာငါကြမ်းမှာဘာကြောင့်ဒီလိုဖြစ်နေရတာလဲ။ငါဒီမှာဘာကြောင့်ရှိနေရတာလဲ။ကိုစိတ်ပြက်ခြင်းတွေကနေပြီးတော့မှယုံမထွက်ဘူးဆိုရင်ကိုအသက်တာအတွင်းအနောက်အရှက်ဖြစ်ပြီးတော့နေထိုင်သက်ရှင်လှုပ်ရှားရတာအထူးပဲခက်ခဲသွားစေမှာဖြစ်တယ်။ရလအနေနဲ့ကိုအပေါ်မကြည်နတ်မှုတွေဖြစ်လာမယ်စစ်ပြက်ချင်းတွေထဲမှာနစ်မြုပ်သွားလိမ့်မှာဖြစ်တယ်အထက်ကအမားပေါ်မှာဆက်ပြီးမှရက်တီနေအောင်မယ်ဆိုရင်လည်းစိတ်ပြက်အားငယ်ချင်းတွေကနေကြော်လွားဖို့ခက်ပါလိမ့်မယ်ပြက်ပြက်တန်တာပဲစိတ်ဆုံးဖြတ်ချက်ချပြီးတော့အမားကနေအမှန်ဘက်ကိုပြောင်းလိုက်ဖို့လိုတယ်လူတစ်ယောက်အနေနဲ့အမားရဲ့ပုံစံအပြစ်ရဲ့ပုံစံအတိုင်းဆက်ပြီးမှရှိနေအောင်မယ်ဆိုရင်စိတ်ပြက်အားငယ်ချင်းကနေဘယ်တော့မှလွတ်မြောက်လာနိုင်မှာမဟုတ်ပါဘူးနာကြည့်မှုနဲ့ခွင့်မလွတ်နိုင်တဲ့စိတ်တက်ကမကြည်နတ်မှုတွေကိုပူပြီးတော့မှဆိုးရွားလာစေမှာဖြစ်တယ်။လောက်ရမယ့်အလုပ်တစ်ခုကတော့ဖျားတရားမဲ့တုံ့ပြန်မှုတွေကိုတရားမျှတအောင်ကြိုးစားခြင်းထက်အပြစ်ကိုဝန်ခံပြီးတော့မှနောင်တရဖို့ပဲဖြစ်တယ်။ကျွန်တော်တို့ကိုစိတ်ပြက်ဆိုးရဲမှုကိုပြီးတဲ့ဘုရားသခင်ရဲ့ရည်ရွယ်ချက်ကကျွန်တော်ဘုရားသခင်သားသမီးတွေဘုရားသခင်နဲ့ပူပြီးတော့မှ net shine နဲ့ဆက်ဆံရေးကိုဆွေးဆောင်နေတာဖြစ်တယ်ဆိုတာကိုနားလည်ဖို့ဖြစ်တယ်။ကျွန်တော်ယုံကြည်သူတွေမကြာခဏအလုံများနေတတ်တဲ့အတွက်ဘုရားသခင်နဲ့အတူအဆက်မပြတ်တယောက်တည်းအချိန်ယူရခြင်းကရှားပါတယ်ဘုရားသခင်ကကျွန်တော်တို့စီကသူ့ကိုအာယုံဆိုင်မိစေဖို့အတားအဆီဒါမှမဟုတ်တည်ငြိမ်မှုမရှိတဲ့အခြေအနေတွေနဲ့ကန္တာမငြိမ်မှုအာယုံကိုအသုံးပြုတတ်ပါတယ်အဲ့ဒီလိုဖြစ်လာတဲ့အခါမှာကျွန်တော်တို့အနေနဲ့နှုတ်ကပတ်တော်ကိုဖတ်ရှုပြီးတော့ကျွန်တော်ဘဝအတွက်သူပြုလို့တဲ့အရာကိုနားလည်ရှာဖွေဖို့လိုအပ်ပါတယ်ဘုရားသခင်ရဲ့ရည်ရွယ်ချက်ကတော့ကျွန်တော်တို့ကိုဖန်ဆင်းတော်မူတဲ့သူရဲ့ပြည့်စုံခြင်းတိုင်အောင်မြင့်တင်သွားဖို့ဖြစ်တယ်။အချိန်နဲ့အမျှသခင်ယေရှုခရစ်တော်ရဲ့သရံနဲ့အညီတန်ရှင်းစင်ကြယ်စေအောင်ဘုရားကပြုနေတဲ့အရာပဲဖြစ်တယ်။လူတော်တော်များများကတက်တောင့်တက်တာရှိပြီးတော့အပြောင်းအလဲပြုဖို့ရန်အတွက်ဝန်လေးတက်ပါတယ်။ကျွန်တော်တို့ကိုလူလန်းချောင်းကနေဘုရားသခင်ရဲ့အလိုတော်လန်းချောင်းကိုလွှဲဖို့ဘုရားသခင်ကအလိုရှိတဲ့အခါမှာဆိုရင်စိတ်ပြက်စရာကိုဘုရားသခင်ကအသုံးပြုတတ်ပါတယ်စိတ်ပြက်အားငယ်ဆိုရင်ခြင်းကနေအစပြုတဲ့အရာဟာလူဘဝမှာဘုရားသခင်လှုပ်ဆောင်လာမယ့်အရာကိုကျွန်တော်တို့မျှော်လင့်လာတဲ့အခါစိတ်လှုပ်ရှားမှုကိုလင်းလင်းမြတ်မြတ်ပြောင်းလဲသွားနိုင်ပါတယ်ကျွန်တော်စိတ်ပြက်ဆိုရင်မှုရဲ့အရင်အမြစ်ကတော့ဘုရားသခင်ပဲဖြစ်ဖြစ်ကျွန်တော်ရဲ့ဘဝမှာပြင်းထန်တဲ့မခံမရက်နိုင်ဖြစ်ရက်တွေပဲဖြစ်ဖြစ်ငြိမ်သက်ခြင်းကိုသွားတဲ့လမ်းကတော့အတူတူပဲဖြစ်တယ်ပရမအူဆုံးဘုရားခင်ရဲ့ချစ်ချင်းမြတ်တာကိုအတိအမတ်ပြုရမယ်။ကိုရောကိုယုံကြည်ထားရမယ်။ဆုလိုတာကသူ့စီမှာနှိမ်ချပြီးတော့မှကိုရောစီကိုအံ့နိုင်ရမှာဖြစ်တယ်။ဘုရားသခင်ကကျွန်တော်တို့ရဲ့အဖြစ်အပျက်အားလုံးကိုအလုံးစုံသိနေတဲ့အတွက်သူ့ရဲ့တကူရှိသမျှနဲ့အချုပ်အချာအာဏာပိုင်တဲ့ဘုရားသခင်ဖြစ်တယ်။သူဟာကျွန်တော်တို့ကိုမှန်ကန်တဲ့လမ်းကြောင်းပေါ်မှာပဲအမြဲပဲလမ်းပြပေးနေမှာဖြစ်တယ်။ဆိုတော့စိတ်ပြက်ဆိုးရမှုကနေဘုရားသခင်ရဲ့ငြိမ်သက်ခြင်းကိုဘလို့ပြန်လည်ရယူကြမလဲရှင်ပေါလုပြောခဲ့သလိုပဲရှင်ပေါလုကသူ့ကိုခွန်အားနဲ့ပြည့်စုံစေတဲ့ခရစ်တော်ခွန်အားနဲ့ပဲဘုရားသခင်ရဲ့ညီတက်ချင်းကိုရယူခဲ့သလိုရယူဖို့ဖြစ်တယ်။ပေါလုကကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး၄အငယ်၁၆မှာထိုသူကိုတွင်တင်နိုင်မဲ့အကြောင်းအဘယ်သူသည်ထာဝရဘုရားရဲ့စိတ်တော်ကိုတည်တနည်းဆိုတဲ့မေးခွန်းကိုမေးခဲ့ပြီးတော့သူကတော့ခရစ်တော်ရဲ့စိတ်ကိုခံရတဲ့အကြောင်းကိုဆိုခဲ့ပါတယ်။ကျွန်တော်ယုံကြည်သူအားလုံးအတွက်သခင်ယေရှုခရစ်တော်ကယောဟန်အခန်းကြီး14အငယ်29မှာပြောထားခဲ့တာကငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါဤငြိမ်သက်ခြင်းကိုသင်တို့အားငါပေး၏လောကိတာတို့ပေးတကဲ့သို့ပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့လို့ပြောခဲ့ခြင်းပဲဖြစ်တယ်ကျမ်းစာဆင်ခြင်ခဲ့သူအားလုံးဒီစနစ်ဆိုးကြောင့်
တနေ့တမျိုးမယိုးရအောင်ကြားနေမြင်နေတွေ့နေရတဲ့အခြေအနေအမျိုးမျိုးတွေကြောင့်စိုးရိမ်မှုတွေကနေပြောမှဘုရားသခင်ရဲ့ငြိမ်သက်ခြင်းတွေအစားထိုးနိုင်ဖို့ဘုရားသခင်ကအသက်တဖန်ကောင်းချီးပေးပါစေ။အာမင်။ဒီခွန်အားတဲ့နှုတ်ကပတ်တော်အစီအစဉ်ဒီနေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လို့ဆော့အပ်ပါသည်။